ပြည်တော်သူစစ်ပြည်နယ်အဆင့်အစိုးရနဲ့လွှတ်တော်တွေမှနေရာပေးဖို့ရှန်တိုင်တိုင်းမှဒီမိုကရေစီအဖွဲ့ချုပ်ပါတီ SNLD ကတောင်းဆိုခဲ့တယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကိုယ်စားလှယ်အဖွဲ့ခေါင်းဆောင်ဒေါက်တာအောင်မွန်းညိုကပြောဆိုခဲ့ပါတယ်။ဒီကနေ့ဇန်နဝါရီလ19ရက်နေ့ကတောင်ကြီးမြို့က NLD ပါတီပြည်နယ်ရုံးမှာ NLD နဲ့ SNLD ပါတီကိုယ်စားလှယ်အဖွဲ့တို့အကြားတွေ့ဆုံဆွေးနွေးရမှာ SNLD ပါတီကတောင်းဆိုခဲ့တာလို့ဒေါက်တာအောင်မွန်းညိုကတွေ့ဆုံပွဲအပြီးမှာပြုလုပ်တဲ့တရားစီရင်လုပ်ပွဲမှာပြောဆိုခဲ့ပါတယ်။ပါတီတို့အနေနဲ့သူတို့ကလုံပိုင်ခွင့်တောင်းတာကတိတိယောက်ယောက်ကိုပို့ပြီးတော့ဟိုပါဟိုကိုကြီးဆောင်ရွက်ပေးခြင်းလို့မလို့ပေါ့သူကလုံပိုင်ခွင့်တောင်းတယ်ဆိုတာအဲ့ဒါမျိုးဒါအဲ့လိုပဲပြောတာဗျအဲ့လိုပဲပြောတာပဲနော်ဘာလို့ပို့တော့အသေးသေးပြောလို့မရဘူးနော်အဲ့ဒါကဘာလို့ဒီနေ့ညာလို့ဒီနေ့သူလည်းပြီးပြပေးတယ်ဟိုမှာလေသူတောင်းဆိုရတဲ့ပို့ပြီးတော့လည်းပြီးပြပေးမှာမပြီးတာတော့မလို့နိုင်ဘူးလေနော်ရှမ်းပြည်နယ်အတွင်းအင်အားကြီးပါတီဖြစ်တဲ့ SNLD ဟာပြည်တော်စုအစ်စ်လွှတ်တော်မှာ19နေရာပြည်နယ်အစ်စ်လွှတ်တော်မှာ28နေရာအနိုင်ရထားပြီးရွေးကောက်ပွဲမှာတတိယနေရာအများဆုံးနိုင်ရခဲ့တဲ့ပါတီလေးဖြစ်ပါတယ်။ပူပေါင်းဆောင်ရတဲ့နေရာမှာလုံခြုံတာဝန်တွေကိုခေါ်ဝဲဖို့အတွက်ရေဘူးကသဘောမျိုးဆွေးနွေးခဲ့ပြီးနောက်တစ်ကြိမ်တွေ့ဆုံအောင်မှာအသေးစိတ်ဆွေးနွေးနိုင်မယ်လို့ထင်မြင်မိကြောင်းဒီတစ်ကြိမ်တွေ့ဆုံမှုဟာရှေ့ဆက်ဆွေးနွေးဖို့လမ်းစပွင့်သွားတာကြောင့်ကောင်းမွန်တဲ့တွေ့ဆုံမှုဖြစ်တယ်လို့ SNLD ပါတီပြောရေးဆိုခွင့်ရှိသူစိုင်းကျော်ညွန့်ကပြောပါတယ်။ဘဝဆောင်ရတဲ့ဆိုတာကဘာပဲဖြစ်ဖြစ်ဥပဒေပြင်းပြီးမှလည်းပြောတာအချို့ကြီးမှပဲဖြစ်ပြောဒါဘဝဆောင်ရခုဆိုရင်တော့ဒါကတော့ဟိုတောင်နေဟိုခွဲဝေတာတော့ဘာလို့လဲရှိရမှာပဲလေဆိုတော့အဲ့ပိုင်းတော့ဟိုညီကြီးကဆွေးနွေးခဲ့တာရှိပါတယ်ဘာပဲဖြစ်ဖြစ်ကျွန်တော်ပြေဆုံးခဲ့နိုင်တယ်ဒါရှစ်ဆက်သွားမဲ့ဟိုပေါ့နိုင်ငံပြည်တော်နဲ့လေဘာပဲဖြစ်တော့ဒါကထောက်မှုနဲ့ဟိုပေါ့ပြေဆုံးမှုလို့ပြောလို့ရပါတယ်ဒါအပြင်မျိုးသားညီညွတ်ရေးကိစ္စတွေညီငယ်လုပ်ငန်းစဉ်တွေမှာပူးပေါင်းဆောင်ရွက်ဖို့နဲ့SNLD ပါတီရဲ့မူဝါဒတွေကိုဆွေးနွေးပြောဆိုခဲ့သလို NLD ကိုယ်စားလှယ်အဖွဲ့နဲ့ဆွေးနွေးမှုပြတ်ခဲ့တဲ့မွန်ညွညွေးပါတီ၊ကြရပြည့်နဲ့ဒီမိုကရက်တစ်ပါတီတို့နဲ့ဆွေးနွေးပွဲပြန်လည်ပြုလုပ်နိုင်ဖို့ဂျားဝင်ညှိနှိုင်းပွဲကိုလည်း SNLD ပါတီဘက်ကကန့်လန့်ခဲ့ပါတယ်။ရှမ်းပြည်နယ်ခီးစဉ်အတွင်းတိုင်းရင်းသားပါတီတွေရဲ့တင်ပြဆွေးနွေးချက်တွေကိုစူးစီးပြီး NLD ပါတီဗဟုလုံးမှုဆောင်ကော်မတီကိုမနက်ဖြန်ဇန်နဝါရီလ16ရက်နေ့မှာတင်ပြသွားမယ်လို့ကိုယ်စားလှယ်အဖွဲ့ဝင်ဦးအင်ထွန်းကနော်ဆန်ကမြန်မာနိုင်ငံရဲ့မေးမြန်းမှုကိုပြန်လည်ဖြေဆိုခဲ့ပါတယ်။ကျွန်တော်တို့ဘက်ကတော့ကျွန်တော်တို့တော့ဘာကတိပေးဖို့ဟိုဟာလေးတော့ mandate ဟိုဟာနေမပေးလက်ဘူးမပေးလက်ဆိုကျွန်တော်တို့ကစစ်ချက်လေးကိုနားဆောင်ပြီးမှသူတို့လည်းပုံနေပြုတ်ကြတယ်ဆရာတို့ပုံမနေနဲ့ကြောကျွန်တော်တို့အဆက်ကနေဒီစီစီတော့ကျွန်တော်ပြန်ပြင်ပြပေးမယ်စီစီကတစ်ချက်သူတို့ဘက်ကပြင်ပြကြရှိတယ်အဲ့အဲ့ဒီတိုင်းပဲကျွန်တော်တို့ကသူတို့ဘာတစ်ခုမှပေးမယ်မပေးဘူးဆိုတော့ဘာမှမပြောသေးဘူးသူတို့ပြင်ပြတာကိုကျွန်တော်လက်ခံလိုက်တယ်ဒေါက်တာအမွေကျော်ဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့ဟာဇန်နဝါရီလ23ရက်နေ့မှာရှမ်းပြည်နယ်ကိုရောက်ရှိခဲ့ပြီးတောရတာကာလအတွင်းရှမ်းပြည်နယ်အတွင်းအနိုင်ရတိုင်းသားပါတီ9ခုနဲ့တွေ့ဆုံခဲ့တာပါရွှေကောက်ပွဲပြီး၄ရက်ကြာနိုဝင်ဘာလ12ရက်နေ့မှာ NLD ပါတီဟာအနာဂတ်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအတွက်ပူးပေါင်းပါဝင်ဖို့တိုင်းသားပါတီ48ခုကိုကမ်းလှမ်းတဲ့ညင်ညာရေးဆောင်ကိုထုတ်ပြန်ခဲ့ပါတယ်အဲဒီနောက်မကွေးတိုင်းဝန်ကြီးချုပ်ဒေါက်တာအမွေကျော်ကင်းပြည်နယ်ဝန်ကြီးချုပ်ဒေါက်နန်းခင်ထွန်းမြင့်နဲ့ဦးအင်ထွန်းကနော်ဆန်တို့၃ဦးကိုတိုင်းသားပါတီနဲ့တွေ့ဆုံဆွေးနွေးဖို့ပါတီကနေတာဝန်ပေးခဲ့တာဖြစ်ပါတယ်ခင်ဗျာ